မြောက်ကိုရီးယားရဲ့နောက်ဆုံးနျူကလ িয়ার ဆန့်သတ်မှုပေါ်အမေရိကန်သမ္မတဒေါ်နယ်ထရမ့်ကတနင်္ဂနွေနေ့ကပြင်ထန်တဲ့အသုံးအနှုန်းတွေနဲ့တုံ့ပြန်လိုက်ပါတယ်။မြောက်ကိုရီးယားဟာရိုင်းစိုင်းကြမ်းတမ်းတဲ့နိုင်ငံဖြစ်ပြီးအကြီးအကျယ်ချိမ့်ချောက်နေတယ်လို့သူကပြောတာပါ။အခုလိုဆန့်သတ်လိုက်တာနဲ့ဒီပတ်သက်ပြီးတော့သမ္မတထရမ့်ဘာတွေရှစ်ဆက်လုပ်မလဲဆိုတာကိုလူတွေတော်တော်များများစိတ်ဝင်စားနေကြပါတယ်။ VOA သတင်းတောက် Marcus Huston ပေးပို့ထားတဲ့သတင်းကိုဦးသိန်းထယူကတင်ပြပေးပါလိမ့်မယ်ရှင်။သမ္မတဒေါ်နယ်ထရမ့်ကိုမြောက်ကိုရီးယားကိုတိုက်ခိုက်မှာလားလို့သတင်းတောက်ကမေးတော့ကျွန်တော်တို့ကြည်အောင်မယ်လို့သမ္မတထရမ့်ပြန်ပြောသွားခဲ့တာပါတနင်္ဂနွေနေ့ဖျားချောင်းကပြန်မာတော့သမ္မတထရမ့်ကမြောက်ကိုရီးယားကိုစီးရဲရတုံ့ပြန်မယ်ဆိုတာမျိုးဂရိကိုပေးပြောတာမျိုးမရှိတော့ပါဘူးဒါပေမဲ့လည်းမနေ့ပိုင်း Twitter လူမှုကွန်ရက်ကစက်တိုက်ရေးသားချက်တွေမှာတော့မြောက်ကိုရီးယားရဲ့ပြောဆိုချက်တွေနဲ့လုံရက်တွေကအမေရိကန်ပြည်ထောင်စုအပေါ်မှာသိက္ခာအန္တရာယ်ကြီးတဲ့လုံရက်ရန်လိုတဲ့လုံရက်လို့သုံးလုံးတုံ့ပြန်ပါတယ်ပြီးခဲ့တဲ့လကပဲသမ္မတထရမ့်အနေနဲ့မြောက်ကိုရီးယားကိုပြင်းပြင်းထန်ထန်အခုလိုပြောင်းသတိပေးခဲ့တာပေါ့မြောက်ကိုရီးယားအနေနဲ့အမေရိကန်ပြည်ထောင်စုကိုနောက်ထပ်ချင်းချောက်တာတွေမလုပ်ရင်အကောင်းဆုံးပါပဲကဘာကတခါမှမမြင်ဘူးတဲ့စီးရီးယားမီးကုံရန်ကုန်တုံ့ပြန်တာမျိုးရင်ဆိုင်ရပါလိမ့်မြောက်ကိုရီးယားဘက်ကဒုံးကျည်ထိပ်ဖူးအသေးနဲ့တက်လို့ရတဲ့နျူကလ িয়ার လက်နက်ရှိနေပြီဆိုတဲ့သတင်းထွက်လာပြီးတဲ့နောက်အောက်ဂိုလာအတွင်းသမ္မတထရမ့်ရဲ့သတိပေးချက်ထွက်ခဲ့တာပါမြန်မာဆိုင်ရာကျွမ်းကျင်သူတွေကတော့မြောက်ကိုရီးယားအနေနဲ့ဟိုက်ဒရိုဂျင်ဘုံးတည်ထွင်ထားတာဖြစ်နိုင်တယ်လို့သုံးသပ်ပါတယ်။ Republican ထက်လွတ်တော်အမတ် Ted Cruz က ABC ရုပ်သံကိုအခုလိုပြောပါတယ်။ This step if it is right that they have ဒီစမှာသူတို့ကဟိုက်ဒရိုဂျင်ဘုံးတည်ထွင်တာအမှန်တကယ်ဆိုရင်လူတွေစုလိုက်တဲ့အောင်မဖြစ်မနေတိုက်နိုင်တဲ့စွမ်းရည်ရှိနေတဲ့အစ်စ်မှာတိတ်ကိုအလေးနဲ့တည်ထားရမယ့်အနေထားပါလွှတ်တော်မှာပါတီနဲ့စလုံးရဲ့အမတ်တွေကတော့အမေရိကန်ပြည်ထောင်စုအနေနဲ့မင်းဆိုင်ကာကွယ်ရေးကိုခိုင်မာအောင်လုပ်တင်နေဆိုပြီးပြောဆိုနေကြတာပါမြောက်ကိုရီးယားဘက်ကပြုမှုပုံပြောင်းလဲလာအောင်ဖိအားပေးတဲ့အနေနဲ့စီးပွားရေးပိတ်ဆို့မှုတွေကိုသုံးဖို့တိုက်တွန်းနေပါတယ်အထက်လွှတ်တော်အမတ်ဒက်ခရော့စ်က ABC ရုပ်သံကနေခုလိုပြောပါတယ် Use economic leverage to go against အမေရိကန်စီးပွားရေးအရာတည်ရောက်မှုကမြောက်ကိုရီးယားအတွက်တည်းမဟုတ်ပါဘူးမြောက်ကိုရီးယားနဲ့စီးပွားရေးလုပ်ကိုင်နေတဲ့ဘဲငွေကြေးအဖွဲ့အစည်းမဆိုဘဲကုမ္ပဏီကိုမဆိုဩဇာလွှမ်းမိုးမှုရှိပါတယ်။အားလုံးဒီပါကအမေရိကန်ငွေကြေးစနစ်ကိုမှီပြီးလဲပတ်နေတာပါ။သူတို့ရမယ့်ငွေကြေးတွေကိုပိတ်ဆို့ဖျက်တောက်တာကနောက်ထပ်အရေးကြီးတဲ့ကိစ္စပါ။ဒီမိုကရက်တစ်ပါတီအလို့တော်အမတ်ဂျက်ကွင်ကက်စထရိုကတော့မြောက်ကိုရီးယားရဲ့စီးပွားရေးမှာတရုတ်နိုင်ငံရဲ့ပါဝင်မှုကအဓိကအခန့်ကဏ္ဍကရှိနေတယ်လို့ ABC ရုပ်သံကိုအခုလိုပြောပါတယ် Most of the economy that North Korea has left တော်တော်များများကတရုတ်ကိုမီခိုနေရတာပါမြောက်ကိုရီးယားမှာကျန်နေတဲ့လက်ရှိစီးပွားရေးလုပ်ငန်းတွေကတရုတ်နဲ့ဆက်ဆံနေတာပါဒီတော့တရုတ်ဘက်ကဘလောက်ကူညီကြတယ်လဲဆိုတဲ့ပေါ်မူတည်ပါတယ်သမရပြောသလိုပါပဲဒီထက်ပိုပြီးသလိုလှုပ်ဖို့လိုနေပါတယ်နောက်တစ်ခုကမြောက်ကိုရီးယားနဲ့စီးပွားရေးလုပ်နေတဲ့တရုတ်အဖွဲ့အစည်းတွေပေါ်ကျွန်တော်တို့ဘလောက်အရေးယူကြတယ်လဲဆိုတဲ့အပေါ်မှာလည်းမူတည်ပါတယ်လက်ရှိရေယူပိတ်ဆို့မှုတွေပြင်းထန်တဲ့စကလုံးတွေနဲ့အင်အားပြတာတွေကမြောက်ကိုရီးယားဘက်ကနျူကလ িয়ার ဒုံးနည်းပညာဆက်မလုပ်အောင်မဟန်တားနိုင်သေးပါဘူး။တချင်ထဲမှာစီးရီးယားရေယူမှုကအခြေအနေကိုပိုကောင်းအောင်လုပ်နိုင်မယ်လို့ယုံကြည်တဲ့သူလဲအကန့်အသတ်နဲ့ရှိနေပုံရပါတယ်။အချိန်တော်ကြာကြာနားခဲ့တဲ့အမေရိကန်လွှတ်တော်ဒီသတင်းပတ်သက်ပြန်စားတဲ့အခါမှာမြောက်ကိုရီးယားကိစ္စတွေမဟုတ်ပါဘူး။အစိုးရလုပ်ငန်းဆောင်တာတွေရက်ဆိုင်မတော့အောင်အသုံးစိတ်ဒီပြူရေးကိစ္စတန်းနဲ့ကြီးတဲ့ကလင်းငယ်တွေအတွက်ကျမကြီးဆောင်ရှောက်မှုအစီအစဉ်မပြတ်ပြားရေးနဲ့ဟာရီကိန်းဟာဗီမုန်တိုင်းနဲ့ခံရတဲ့သူတွေကိုဖက်ဒရယ်အစိုးရရဲ့ကူညီတွေပေးကိစ္စတွေကိုလည်းဆွေးနွေးရဖို့ရှိနေကြောင်းပါခင်ဗျာ